မင်္ဂလာပါဒီခါကျွန်တော်ချစ်တဲ့ပြည်သက်ကြီးတွေကျွန်တော်ယင်းနေခံစားရေးဖွဲ့ထားတဲ့တခြင်းလေးတစ်ခုကိုပြောရတဲ့ဆက်ပေးချင်ပါတယ်မနန်းတိုက်တဲ့ပန်းမိုက်လိုအမည်ရမယ်နားဆင်ကြပါมันได้เด็ดปังใหม่มา
တယ်လူကြီးတမန်